Hello, my Mingla ba. Tigani aro natao nasa lego ne noi mala nasa chare ni bai phipare. Tigani maro thai towe tam roga ne biro UWSC lo khore water phwe go sei ne patta biro yazatan pe lai de tatin cha ali ne patta bi hnyaw bi do chin mare. Thai ne ma ne za me haw song thi ta ma shi de di water scan bo no water scan ko gu go la me December 18 ya ni ma naw song tha biro pyan le sok khwa bo atwet go thai nai ngai ye tam roga ni biro yazatan pe lai de lo ti ya de. So di tatin cha ya ne patta bi yo tasat the ma be bo no di ka ni November 26 ya ni ma so yin thai nai ngai ye yauk tan ni tatin thana ri lu mu kwan ya di taw taw mya mya ma so lo shin di me haw song data ma thai tam lo di si ye pyin sin ni bi so bi lo si ye pyin sin ni ye yauk tan ni mhat tan ni wo wei sa sa kho pya la da be phit par de. So lo di kai sa ne patta bi yo UWSC ka ni bi lo pyan le bi lo thau phaw pyaw cha tha de a chang ya le shi ye a ra ba le so yin UWSC ရဲ့ပြောရေးဆိုခွင့်ရှိသူတာဝန်ခံဦးညီရန်ကဝလူငယ်ကွန်ရက်ကိုပြောကြားထားတဲ့အင်တာဗျူးလေးပဲဖြစ်ပါတယ်။ဝပီတောင်ပိုင်းတစ်ခွန်တစ်ဒေတာအေရီးယားအတွင်းကတက်စကန်၉ခုကိုဖယ်ခိုင်းတာမှန်ပါတယ်။ဒီလိုကိစ္စမျိုးကကျွန်တော်တို့နဲ့မပြီးဘူး။နိုင်ငံတော်အချင်းချင်းဆွေးနွေးရမယ့်ကိစ္စဖြစ်တယ်။နိုင်ငံတော်ကောင်းဆောင်ပိုင်းကိုလည်းတင်ပြပေးပါပြီ။ထိုင်းဘက်ကအင်အားတိုးတယ်လို့သိရပြီးကျွန်တော်တို့ဘက်ကတော့ပုံမှန်အခြေအနေပါပဲဆိုပြီးတော့ဖြေကြားထားတာရှိပါတယ်။ဒါဆိုတော့သူ့အနေနဲ့ကတော့ဒီဝါတာဖွဲ့အနေနဲ့ကတော့အခုတက်မတော်ကောင်းဆောင်နေဦးရောငါစကားဟလာတာဝန်ရှိတဲ့ပုံကိုရောသူအကြောင်းကြားထားပါတယ်တိုင်ထားပါတယ်လို့ဆိုပေမဲ့တက်မတော်ရောနောက်စကားဘက်ကရောအခုချိန်ထိတော့ဘာမှတဆုံးသိရတုံ့ပြန်ပြောဆိုခြင်းထုတ်ပြန်ပြောကြားခြင်းမရှိခဲ့ပါဘူးအဲဆိုတော့ဒီကြောင်းရာကိုကြည့်ချင်းအားဖြင့်ပေါ့နော်ကျမတို့ဒီနှစ်နိုင်ငံနေညီပြဿနာလို့ဝါတာဖွဲ့ကတော့ပုံဖော်ထားတယ်ပေါ့အဲ့တော့ပုံဖော်တဲ့အခါမှာကျမတို့သိရှိရသလောက်ကတော့ဒီနေရာဒီဒီမြေပိုင်နဲ့ဒီ1995မတိုင်ခင်မှာအဲခွန်စာဦးဆောင်တဲ့ MDA အဖွဲ့တွေတင်ပိုက်ထားတဲ့နေရာဖြစ်တယ်ပေါ့အဲ့ MDA အဖွဲ့တွေစီကမှဒီ UWSC အဖွဲ့ကနေပြီးတော့တိုက်ခိုက်ပြီးတော့တင်ယူထားတဲ့နေရာတွေဖြစ်တယ်လို့တော့ကျမတို့သိရတယ်အဲဆိုတော့ဒီကိစ္စမှာတမတော်အနေနဲ့ UWSC ဝါတာဖွဲ့ကိုကုညီတဲ့လားယက်တီတဲ့လားဆိုတဲ့မေးခွန်းကိုမမေးခင်မစဉ်းစားခင်မှာရမခရှမ်းမြောက်တခွင်မှာဖြစ်သွားတဲ့ရမခဆစ်စင်ကြီးရမခဖြစ်စင်ကြီးမှာUWSC ဝါတာဖွဲ့ရီကမြန်မာတက်မတော်နဲ့နိုင်ငံတော်အပေါ်မှာတစ္ဆာရှိခဲ့ရလားဆိုတဲ့မေးခွန်းကိုကျွန်တော်တို့အရင်မေးပြီးတော့ပြန်စဉ်းစားဖို့လိုပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဂျာမခမှာဟာလားဒီ1027အမည်ခံပြီးတော့အကြမ်းဖက် MNDA အဖွဲ့အပါအဝင် DNLAA အဖွဲ့တွေအားဆိုရင်မြန်မာတက်မတော်စခန်းတွေကိုတိုက်ခိုက်ပြီးတော့ကျူးကျော်လာခဲ့ကြပါဗျ။အဲ့လိုကျူးကျော်လာတဲ့အခါမှာဒီ UWSC ကတချို့သောတပ်ဖွဲ့ဝင်တော်တော်များများပေါ့တချို့တော့တော့မဟုတ်ပါဘူးတပ်ဖွဲ့ဝင်တော်တော်များများက MNDA နဲ့ပူးပေါင်းပြီးတော့အတူသွားအတူလာအတူလှုပ်ရှားတဲ့ရုပ်တံတွေမှတ်တမ်းတွေဓာတ်ပုံတွေဗီဒီယိုတွေညောင်များစွာကျမတို့ရရှိခဲ့ပါတယ်အဲ့ဒီအချိန်မျိုးမှာကျမတို့ဒီရုပ်တံတွေကိုဘာကြောင့်ထုတ်ဖော်ပြီးမပြောကြားခဲ့တယ်လဲဆိုလို့ရှိရင်တက်မတော်အတွက်ရန်သူပို့တိုးသွားတာကလွယ်ပြီးတခြားအကျိုးတစုံတရာဖြစ်ထွန်းမှာမဟုတ်ဘူးလို့နားလေသဘောပေါက်ထားတဲ့အတွက်ကျမတို့ထုတ်ပြန်ပြောဆိုခြင်းမရှိခဲ့ကြပါဘူး။သို့ပေမဲ့ဒီနေ့ဒီချိန်မှာတော့ကျွန်တော်တို့ဓာတ်တွေကိုထုတ်ပြောဖို့လိုပါပြီ။ထပ်သိမ်းထားတဲ့ဗီဒီယိုမှတ်တမ်းလေးတစ်ခုကိုပြပေးပါမယ်။ဆိုတော့ဒီဗီဒီယိုဖိုင်ရဲ့မှာဆိုလို့ရှိရင် UWSA တပ်သားတယောက်ကနေပြီးတော့ကျွန်တော်တို့မြန်မာတပ်မတော်ကနေပြန်လဲဆုတ်ခွာထားတဲ့တက်စကန်တစ်ခုကိုလာရောက်ပြီးတော့ပေါ့နော်။ဒီဖလောင်ပြောင်တယောထားတဲ့ရုပ်တံဗီဒီယိုမှတ်တမ်းပဲဖြစ်ပါတယ်။အဲ့ဒီ UWSA တပ်သားอ่ะဆိုလို့ရှိရင် MNDA တပ်သားနဲ့အတူတူအဲ့ဒီ task count ကိုတွားရောက်ခဲ့တာလည်းဖြစ်ပါတယ်။ဒါကိုသူကိုယ်တိုင်ရိုက်ကူးတင်ထားတဲ့ video ရုပ်တံအရာကျွန်တော်တို့သိရတာပဲဖြစ်ပါတယ်။ဆိုတော့ UWSA ဝပ်တပ်ဖွဲ့တွေညမတက်မတော်ပေါ်မှာတစ္ဆာဆောင်တည်ခဲ့ကြသလား။ဒါလေးဒီမေးခွန်းလေးကိုကျွန်တော်တို့ပြန်ပြီးတော့ဒီချိန်မှာစဉ်းစားအဖြေထုတ်ဖို့လိုပါတယ်။ဒီမေးခွန်းရဲ့အဖြေကိုရမှာပဲ။ထိုင်းနိုင်ငံရဲ့အရာသက်တမ်းနဲ့ပတ်သက်ပြီးတော့ UWSA ဘက်ကယက်တီတင်သလား UWSC ကိုကိုညီတင်လားဆိုတာကို NASA ကတာဝန်ရှိတဲ့ပုဂ္ဂိုလ်ရောမြန်မာတပ်မတော်ခေါင်းဆောင်ကြီးတွေအနေနဲ့ရောစဉ်းစားဖို့လိုပါတယ်။ဒါအပြင်တတိယလိုင်းအတွက်ပြင်ဆင်တဲ့အနေနဲ့တန်ရန်မြို့မှာရှိတဲ့လိမ္မော်ချန်နီဘတ်မှာ UWSC တပ်သားအင်အားတောင်းလဲချီပြီးတော့စစ်တင်တန်းတွေပေးပြီးတော့တတိယလိုင်းအတွက်ပြင်ဆင်နေရဲဆိုတဲ့သတင်းအကြောင်းအရာတွေလည်းပြန့်နှံ့ခဲ့ပါသေးတယ်။ဆိုတော့ဒီသတင်းတွေနဲ့ပတ်သက်ပြီးတော့မှတ်တမ်းဓာတ်ပုံဗီဒီယိုရုပ်သံကျမတို့ရရှိခြင်းမရှိခဲ့ပေမဲ့ခိုင်မာတဲ့သတင်းရင်းမြစ်တွေကပြောဆိုခဲ့တာလည်းဖြစ်ပါတယ်။အဲ့တော့ညတာဖို့တစ်ခါတစ်ခါစဉ်းစားလိုက်တိုင်းမှာ1027ပထမလိုင်းနဲ့ဒုတိယလိုင်းမှာပေးဆက်ခဲ့လိုက်ရတယ်ကျမတို့တက်မတော်သားတွေရဲ့အသက်သွေးချွေးတွေပ
being tea balare nanganoye chocha ana, being jasingare demroye gondekari, being jasigare pido luruye at the oe seasoni, piloshin nanganoga sochongare lanu the tari, and nilit lala di sautare mubia idi. Dilo yari, dilo social murio, jwaro bian bido, sendian along doing bido. Tadiana jabazi lo. Sudaine, dinayota liu janabia lishi, along jisu demari.